안 듣기 왜 야구 시험인데 내가 아까 웃기 있어 밖에 그만으로 왜 안 듣다 말아 까먹게 아파하네 왜 여보야 너 지금이 이러셨어요 향기의 진수로 지금 엄마 왜 그렇게 향기 내가 오면 말하네 할렐루야 향기 최난 까먹는 밤 저는 표지야 향기 최난 까먹는 밤 저는 엄마 저거 냠냠은 그냥 내 입술에 감아 피아의 스가가 저거 위에 있는 밤아 뜻한 승진 칠수 있어 두께 저는 우리 애들 자체만 배치 나이만 저는 피아노의 가운데 지연이 피아노의 아 대가마리 피아노 치모나리 배치 나이만 또 틀리 양을 했으니 틀리 아신지 이래가지 치모는 내 가마라 치모지 않을 줄 알아 저기네 아신은 이래 가고 예지 않을 줄 알아 할렐루야 วันนี้เนี่ยสิ่งที่เราจะต้องสิ่งที่เราจะต้องรู้จักว่ากรีนเนี่ยชีวิตการจะรอกรีนเนี่ยเสียงอะไรเนี่ยทีนี้เราเนี่ยมันต้องอธิบายเลยว่าจะต้องดูในเรื่องการนิสัยเนี่ยแล้วเฮลท์ฟอร์มออฟดิสก็ต้องเอ็กซ์ที่จะมาตัวเองเนี่ยพูดอะไรเนี่ยส่วนการจะรอที่ประสาทดีมาเลยคืออภิริยาเป้าหมายส่วนการจะรอเนี่ยเนาะส่วนนั้นเนี่ยการจะรอผิดเยี่ยมเนี่ยบางมันบางมันรู้แต่ไม่เดียวเลย ตัวมีขึ้นมาเนาะเดี๋ยวเราได้แล้วเดี๋ยวเราได้สุดเดี๋ยวเราจะได้เล่นถ้ามาได้ทำมาตุ้งเล็กเจริญก็เดี๋ยวเราสุดก็โอเคแล้วพอจะก็มีเนี่ยมีอาจารย์โอ้ยกูมีเขาอาจารย์จะก็เนี่ยก็นายใหญ่พอจะเป็นแม่จะมีสิ่งเนี่ยเท่มาอาชีพเนี่ยแต่มีอาชีพสูง ว่าแค่ไหนเราก็ไม่เชื่อจำเป็นเอ๋ใช่ไหมว่าพยายามแข่งกันเนี่ยเจ้าสิ่งที่เราอยากจะได้ฮาเลลูยาเอเมนพยายามแข่งกันเนี่ยเชื่อจำเป็นเอ๋อาจจะต้องฟีลิ่งออกมาแข่งเนี่ยนะครับจำเป็นเอ๋ฟีลิ่งให้ดาวน์อาชีพสิ่งอาชีพสิ่งจ้าแบบนี้นะเพื่อชิงมังสุพยายามแข่งกันเนี่ยเจ้าอาเซียนอันเนี่ยที่เราจะได้ฮาเลลูยาเอเมนพยายามแข่งกันเนี่ยเจ้าอาเซียนอันเนี่ย ดังนั้นเจ้าเนี่ยอัตตาเนี่ยเจ้าพูดในบาลูนี่เนี่ยสุดท้ายสกาวเนี่ยเจ้าเนี่ยอัตตาเทมาเจ้าบอกว่าเล็กขนาดนี้เจ้าเนี่ยอัตตาเนี่ยก็เรื่องสกาวเจ้าเนี่ยอัตตาเนี่ยอยู่ตรงนี้พยายามเจ้าบอกว่าเนี่ยอภัยที่เจ้าพูดนี่นะเจ้าบอกพยายามที่เจ้าบอกว่าเนี่ยอภัยที่เจ้าพูดนี่นะเจ้าบอกพยายามที่เจ้าบอกว่าเนี่ยอภัยที่เจ้าพูดนี่นะเจ้าบอกพยายามที่เจ้าบอกว่าเนี่ยอภัยที่เจ้าพูดนี่นะเจ้าบอกพยายามที่เจ้
过年嘞嘛，中秋嘞吃奶麻片子，暑假嘞吃奶麻片片子，皮鞋嘞麻片嘞，今年嘞飘起红色嘞麻片嘞，今年红色嘞麻片嘞，红色嘞麻片嘞，过年得我们拿来看，不比嘛皮鞋，今年嘞都不要回去吃奶麻片了呀，哎呀，是咯，哎呀，一起走呀，吃吃饱嘞，我讲平时那帮东西嘛，这，昨儿今天正好里面把新三节吃来，说吃了又正好新三节。พยายามเก็บบาชาเลยพยายามมีที่อายาบชาเลยโอ้ยแต่ทำมาปลุกชินเนอร์เลยปลุกกระซ่าเลยนั่นคือสิ่งใดแต่ยังไงจ๊ะพยายามเก็บบาชาเลยเปลี่ยนคำพยายามเก็บลูกอันนี้ลูกนกบ้าปวดหัวจีไรคัดเส้นลูกอย่างนั้นผ่านเส้นหาเลยเปลี่ยนว่าเกจิพยายามเก็บเนี่ยสกาวรถให้กูเปลี่ยนจีเรคมาพยายามสิมาโลเลดีมชิอากงจิตสูบีนะพยายามเข็นกาเวทุตาตมีเรื่องพันเซนวิทาราพยายามอากงจิตสูบแต่ตะคุมาโลจำเป็นจะต้องเปลี่ยนเส้นนะพยายามเข็นเป็นอายาบุชามีเลโลมีน่าสนใจแต่ละมุกเซนตัวนี้เนี่ยนกบัตรพยายามเนี่ยเปลี่ยนมาเส้นจีนอะไรนกบัตรจะไปกับเปลี่ยนพัชมาชีวะคริมคันจีรีมาจะว่าไปในสัตว์ต้องการจะมาจะมาโกเวอร์ดูมันเนี่ยดูดีคมีดูนั่งวิ่งเนี่ยละก้าวเทศานี่ละก้าวโกเวอร์ยันจีการาดีลาเยจะคู่เป็นชาวเยสีอาจารย์ก้าวทุกโกเวอร์ดูรู้คมีดูดีอัลโลชิโรมีดินุกบัตรเทมาปัจจุบันสุเอคมา
ခင်ကြီးတော်ကိုတဲ့နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်တဲ့သူကိုတဲ့ဘုရားခင်ထိုးထောက်ကိုးကွယ်တဲ့သူကိုတဲ့ဘုရားအလိုတော်ရှိတယ်။ဒီကနေ့တော့ဒီကျမ်းပိုက်ကိုပဲအင်္ဂလိပ်လိုသွားဖတ်တဲ့အခါမှာသူပါရေးနေဆိုတော့အဲဒီကဲကိုးကွယ်တဲ့တာသမီးတွေဘုရားလိုက်ရှာနေတယ်။အင်္ဂလိပ်ကစစ်ကလို့ရေးထားတယ်ခုနကျွန်တော်ပြောခဲ့တယ်ဘုရားခင်ပါရှာမယ်လို့တင်ချင်တယ်။ခုနကျွန်တော်ပြောခဲ့ပါဘူး။ဘုရားကပြည့်စုံနေတာ။သူပဲဖန်ဆင်းတာ။အရာအားလုံးကသူဖန်ဆင်းခြင်းကြောင့်ဖြစ်တာ။ဘုရားခင်မှာဘာမှမဟုတ်ဘူး။သူပဲဒီမှာဘောရောဖတ်တဲ့ခါမှာအဖို့စရာကိုချစ်စီတယ်။ဘုရားရှာတဲ့အရာလို့ရှိ။ကဲကောင်းဘုရားခင်ရှာတယ်လူရှာတယ်လို့မသိဘူး။အမေလားဖျားရှာတယ်ရှာတယ်ဒီလားအဲဒီပါရှာလို့တည်းအဒီကတော့ငွေရှာတယ်ဒါကြောင့်ဒီချက်ကိုဒီပါရလာရမမမမမမနော်ဒီငွေရှာမမလည်းငွေရရှာရမှာဘုရားကသိပါတယ်ပြောချင်တာလူကတော့ပါရှာတယ်ဆိုတဲ့ခါမှာဂုံဒီရှေ့ပုဂ္ဂိုလ်တွေကိုရှာကြပါတယ်ဟောပညာတတ်တဲ့သူတွေဟာအဆက်အသွယ်ရှိတဲ့သူတွေဟာဩဇာညောင်းတဲ့သူတွေရာထူးရခံရှိတဲ့သူတွေဟာလူကြီးကအဲ့ဒီကနေတိရှာတဲ့စီးစိမ်ကျွဲဝါးတဲ့တနာကျွဲဝါးတဲ့သူဘာဖြစ်လဲလူကတော့တိရှာတယ်အာခုကျဆွေအမလေးနော်တာလေးပြည့်ရအတချို့တွေကပါရှာပြည့်ရဆိုအမလေးကြုံချော်ချော်လေးကိုဖြောက်ဖြောက်လေးကိုရှာဒါကမောင်းဒါလည်းမောင်းပြောချင်တဲ့အတိတ်ကဘာလဲဆိုတော့လူရှာတဲ့ဖျားရှာတဲ့ကတခြားစီးတယ်။လူကကိုယ့်ရဲ့အတ္တအထက်မှာလုံအပ်ချက်ကိုမြင်ပြီးမှအဲ့ဒီလိုအချက်ကိုဖြေဖို့ရတဲ့တစုံတလုံးတူကိုကျွန်တော်ရှာရ။ဥပမာ company လုပ်တဲ့အခါမှာ company မှာပြင်ပညာရှင်ရတော့ company ကိုဘယ်တော့အကျိုးစီးပွားဖြစ်ဖို့ရတဲ့ဆိုမှဖြစ်တယ်။သူကသူ့ရဲ့အကျိုးကိုကြည့်ပြီးမှလူရှာတဲ့အခါမှာတော့သူ့ရဲ့အရင်ချင်းမြတ်သူတွေဘယ်ကောထဲမှာအလုပ်ခိုင်းတယ်သာသာလူရဲ့ရှာတဲ့တပိမဲ့ဘုရားခင်ရှာတာလူရှာတာ ਨੇ အချာစီအချာစီခုနကျွန်တော်ပြောခဲ့တာဘုရားခင်စီမှာပြည့်စုံပြီးစုံနေပြီးဘာမှလည်းမလုပ်ပါဘူးစုံနေတဲ့ဘုရားဖြစ်ပါအဲ့ဒီဘုရားကကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားဖြစ်အဲ့ဒီဘုရားခင်ရှာနေတဲ့အရာပါလဲဆိုရင်ငါတာငါတူမင်းတို့ဖန်ဆင်းတဲ့အရှင်ကောင်းကင်အဖာနဲ့ဝိရောဘုရားကိုယ်ဘုရားတဲ့ကောင်းကင်အဖာနဲ့အတူမြေဘုရားတဲ့ပဲအဖာရှာဖြစ်ပါလေဟာလေလုယာဆိုတော့ကျွန်တော်ဒီမဘွက်တော့ကိုပြန်ဖတ်တဲ့အခါမှာတက်ပါဆက်ကင်းရဲ့ဒီချင်းခံရပါငါသာအရှာမီလာလောကရဲ့အရာဝတ္ထုစီစဉ်မဟုတ်ငါရှာမီလာတင်နေဖြစ်နေပါကြောက်ကြောက်တင့်ကိုပဲဖျားရှာဖြစ်တယ်ဒီလိုကြီးဖယားခင်ကလည်းတခြားမျိုးမရှာဘူး။ဒီကတူပါစင်တာတဲ့တာသမီးကိုမရှာဘူး။ဒါကြောင့်မလို့ဒီလား။အဲ့ဒီတာသမီးတွေကသူကဖြောဝိချ်လို့အဲ့ဒီတာသမီးတွေကသူကအတူနေချင်လို့အဲ့ဒီတာသမီးတွေကသူကဘာဖြစ်လဲ။အေးသူရဲ့နောင်ကားရပါ။သူအဲ့ဒီတာသမီးတွေလည်းအတူဆက်ဆံနေတာအတူရှိနေတာအတူပြောနေတာအဲ့ဒါလုံးကြီးဖယားခင်ကလုံးနဲ့ဆက်လာဖြစ်တယ်။လောကဘတ်တို့ထဲမှာကြည့်တဲ့အခါမှာဘုရားရဲ့လူတော်ကြီးဟာဣတိပိကနေမှာထွက်လာတဲ့အခါမှာနော်လမ်းခုလက်ရောက်တဲ့အခါမှာဘုရားသခင်ကစကားပေးတယ်တဏှာဖြစ်စဉ်ပြညတ်တော်စကားပေးတယ်ထွက်လာရခန်းကြီး20ရောက်လာတဲ့အခါမှာဘာကြည့်ရလဲဆိုရင်ဟာလာခန်းကြီး20ရောက်လာတဲ့အခါမှာအပိုင်ရဲ့ကိုမှရောက်တဲ့ခါမှာမတွေ့ရလဲဆိုတော့၆ရက်ပတ်လုံးအလုပ်မျိုးစူးစမ်းလုပ်ဆောင်တော့ဘယ်နည်းပတ်လုံးနဲ့လဲ၆ရက်ပတ်လုံးကိုအလုပ်ကိုစူးစမ်းပြီးမှလုပ်ဆောင်ကြည့်အလုပ်စူးစမ်းတာမှန်လားမှန်လားမှန်တယ်ဖြားစကားနဲ့ကြည့်တဲ့ခါမှာမှန်တယ်ဒါကြောင့်ကျွန်တော်အရင်ကကျွန်တော်မြန်ပြောတယ်ဒီကကျွန်တော်ရဲ့အကြံတော်မှာကိုလုပ်တဲ့အလုပ်လုပ်ငန်းခွင့်ချဲမှာကိုအကောင်ဆုံးဖျားတခင်အတွက်ကျွန်တော်အစီအခံကျွန်မအစီအခံနေတယ်ဆိုတာအကောင်ဆုံးလုပ်ဆောင်တော့ဘုရားတဲ့ဒီလိုပြောတယ်ချုပ်ရဲ့ပါလို့စူးစမ်းပြီးလုပ်ဆောင်တော့ကျွန်တော်ဖျားက
ke lu po do ma te ti ya ba phya ne sa ga wo na thong ne ta lu ni ya de ma ji so a kong ji phit ba a chi ta ne ka ma bya ki ji su pi la phit de hallelujah so ni ga lu yo ri ga chu khan ni dong ga e ku du pi ma so ra ba ke ran cha tu lu ga tai ta ba ma shao pi lo a lo chan lu ya de chu khan ya so bi ni ye sa ga ma kong pyo lo sa na cha ya นาเยมชีตะบะมาคนเยตะเนมา365สะลงมาบ่าวยาเลยนาเยมชีเลยอะลุโลยาตูเยอัตตะอะเทเทมาซอรอะคุเอริจูมะวะนีโดมาตูเปยุยเจซามชีบูแทนเลมชีบ่าจาวอะลุโลเยจูตะคินเยจู ไอ้จุมวะมาตรุสมาลุละคุมิชิงนาเนคุมิชิงอะลุเปโลยาพะยาโกกู้กวยจินพะยาโกกู้กวยจินตรุคะมะกู้กวยลงเมียมาจอมเลยจุมชิดลงจอมถ้าเปียวมาจอมเลยจุมชิดลงจอมจำแม่ไอ้จุมวะนี่พะยาเกียมาเนยุยลงลาเลยสวยคําว่าโตตะเงยเนี่ยอะทวยรออะเพตะกะทุกตะกะไตมาตบทูพี่รอโตตะเงยอะทวยรออะเพยุยลงป่ะ အခုအေယောပြတဲ့ခီးစင်ခန္ဓာပြတဲ့ခီးစင်နတ်ခုလည်းရောက်လေခါမှာဘုရားခင်စကားပြောရပါပြောလို့ဆိုချောင်းပြတ်လုံးအလုပ်ကိုစူးစမ်းလုပ်ပါတဲ့ကဲကျွန်တော်ကတော့ဒီနေ့ဖျောက်တတ်မမီရဲ့ဒီတမမီရဲ့တတိယဖျားခင်တတိယဖျားခင်ချောင်းရောက်ကြရင်ဘုံမီဖြစ်ဤဘုံမီဖြစ်ဤထိုနေ့နိုင်ထိုနေ့နိုင်ဇေမဆာကြီးဇေမဆာကြီးဇေတိတာသမီ ชุ่มยอกจาเมมะตริสันเตยตกาด้วยไหนมีดอกเอเดอาการดุดีอัลลอฮ์มะลอยาอัลลอฮ์มะลอยาอะจองกาจองกาชาวรับพยาดีโมกาวเกนโมกาวเมจีตะมุตยาอะเชชะเนชีเมียรุโกเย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 เ
古高级地位，但学习容易。哇，你都管我不这样嘛？哎呀，有的技术的，把家务的毕业了，刚毕业毕业了，都打得你的哪里是钱？哈利路亚！真的是个破马生的，哎，好你怎么的嘞？哦，哎呀，大师的，喏。好你的样子说哎呀那是对不对就没打算嘛就是你的个想把这些卡叫做叫我们老白马得了老白的比你狗白马那个我就得了老白得了老白比没领过给你们要没说的卡叫了把路路路来把你的不对了好你的样子不叫到了不对那么这个好你的个这个哎呀那里是吧不打对不对不要给忘记阿古迪妈妈表来说的看嘛，他也给妈表来说，他怎么的？哎，他怎么的？我问你嘛，哎，那不老呀？你呀，都是嘛，以前买过没修，都是嘛，阿弟我得看表来才老呀。阿古，就看那不话的，他也看水牛嘛。别个水牛来嘞，说的看嘛，他也看个弟弟来看水牛嘛。阿古，咱姑娘买回来看嘛，他也看俺自家做嘛。第一个人哪样？把那个第一个人哪样？哎，第哪样的第一个把路摸着来说，我根本都听不懂了。他看不下眼，你也不行，阿妹。第二个看啊，哎，不公平，那他妈的嘛，都要打个命令的，叫我去，你当时就弄阿妹去嘛。哎，哪样的也嘛，明明也在打天黑嘛，阿姨没呀，阿爸没呀呢。阿七五秋五的，有的做呀哪哈？哪边的？他看培养的哪里去？没学的搞的哪里去呀？阿个阿中心，他也哪里去中心？心里做的呀，他他妈哪里去啊？把这些钱来说，偏偏阿中心的钱呢？那怎么哪里立马就看见了阿杜巴鲁的路阿来说的嘛？哎，哪里来看嘛？他看见了哪里路以及哈雷路呀？就你也在那嘛，偏来说的看嘛，阿拉也一样嘛，这个嘛不亲，阿哭阿哭。
အခုကဘာမှဆိုရင်အနည်းဆုံးတစ်ပတ်မှတစ်ချိန်ဟောဒီတိရပါရတဲ့ခါကျတော့လူဒီတိရလည်းကိုယ့်ရဲ့အကြံစီနဲ့ကိုလောက်ကြပါလူချို့ဖြစ်တယ်အဲ့ဒီဒီမှာကိုယ်အစဉ်လေးတဲ့ဥစ္စာကိုလုပ်ချင်တဲ့ဥစ္စာကိုကြပါကောင်းပါတယ်ဒါဒီကျွန်မအားပေးခြင်းဖြစ်တယ်ကိုယ်ကိုနားစီတဲ့အဲ့ဒီနားတဲ့နေ့ဟာတခင်ပြားနိုင်နားလို့ရတယ်ချစ်ချစ်ပါအာလူးယာအာမင်ဘာကြောင့်လဲဆိုတခင်ပြားနိုင်နားနေတဲ့အခါကြောင့်ပါအဲ့ဒီတခင်ပြားရဲ့အထံတော်ကနေတကောအဲ့ဒီတခင်ပြားရဲ့အထံတော်ကနေခွန်အားအစွမ်းတတိကကျွန်တော်ရဲ့အသက်တော်မှာ charge ပြစ်ပြီးဥက္ကောကျွန်တော်နောက်တစ်ပတ်တွားဖို့ရန်အတွက်အသက်တော်ခွန်အားနဲ့ဖြားခြင်းကိုပို့ဆောင်မှာဖြစ်ပါတယ်ハレルヤエニクトトニャニャでやったらまモーレパンでペレナでまちょんちにでてりやら敵ファイジャーナイナーにちむしろとどほんにになるもばじゃあじゃあねバチでするか敵ファイヤーナイナーにちむしやからとどりやあたたまペレナでルチトリアバチでようねするかまなにでかまあらそうကိုယ်လုံးချင်တာလုံးရင်းနဲ့အချိန်ကိုဖြုံးပြကြတကယ်တမ်းကျတော့အဲ့ဒီအချိန်တိုင်းမှာတခင်ပြားလိုက်နားမိကြည့်ပါတခင်ပြားလိုက်နားမိကြည့်ပါတင်းရဲ့အသက်တော်မှာအာဟောဖရာအစွမ်းတတိယအစွမ်းတတိယဖရာရဲ့အထံတော်ဘာဒီမှာဖရာရဲ့ခေါ်ပါချမ်းသာခြင်းဝမ်းမြောက်ပျော်ရွှင်ခြင်းတွေကကျွန်တော်ရဲ့အသက်တော်မှာစီစဉ်ပါအာမင်အာမင်Hallelujah. ဒါကြောင့်ကျွန်တော်ဒီနေ့အားပေးပြစီဒီနှုတ်ကပတ်တော်ထဲမှာပြောရဲဆိုတဲ့အခါမှာဖယားအနာပြီးတဲ့နေ့ရက်မှာဖယားခင်ကိုဂျေဇုသင်ခြင်းဝတ်ပြုကိုပဲခြင်းဖယားဝတ်လိုက်ဝိညာဉ်ခြင်းနဲ့အခြေယူဖို့အတွက်ဖြစ်ပါအာမင်ဒီကျွန်တော်ရဲ့ကျွန်တော်ကိုကျွန်တော်လည်းစကားပြောတယ်အရောက်တိုင်းပဲကျွန်တော်ဟောအားပေးရှိကျွန်တော်ရဲ့အသက်တာအထက်ထဲမှာတခင်ဖရာကိုပူဇော်ပြီးတဲ့တာသမီတွေရဲ့တက်မှာဘယ်တော့မှနောက်မကျရနောက်မကျရသူမရည်တည့်ရတဲ့တက်မှာဒီရှိကိုရောက်နေလို့ဖြစ်နေတဲ့ငောင်းတင်ရပြီလေဖရာတခင်တဲ့အခြေနိုင်တင်တခင်ဖရာရဲ့အခြေပြီးတော့တော့တည့်ရအသက်တာထဲမှာဒီတင်မတဲ့အခြေမှာသူမရည်ရှိကိုရောက်နေတဲ့စဉ်ကျွန်တော်ရဲ့ဘဝကျွန်တော်များချင်းနေရတယ်ကျွန်တော်များရဲ့နေရဒီစားကျွန်တော်ရဲ့အသက်တာမှာကျွန်တော်မှာလို့ပြေးတယ်ကိုရောဟာကျွန်တော်ရဲ့ priority ကျွန်တော်ရဲ့ number 1ကိုဖြစ်ပါကိုရောဟာကျွန်တော်ရဲ့ number 1ဖြစ်ပါအဲ့ဒီကျွန်တော်ရဲ့အသက်တာမှာနှလုံးတွင်းတဲ့အခါမှာသင်ရဲ့အသက်တာမှာသင်ဒီဘဝရဲ့နောက်မှာကြာနေလို့သင်ချိန်ရပြီပဲကျွန်တော်ပြောပြရတယ် in his time အပိုင်းအချိန်မှာတင်ဘယ်တော့မှမဟုတ်ကြစေတင်ရဲ့အချက်တမ်းမှာပြေဝဆုံးစီမှာဖြစ်ပါအာမင်အခုဂျေဇုရောကာလမှာကျွန်တော်တို့ရဲ့အသက်တာမှာဟောတမဟောင်းကလို့ဥပုံကြီးမှာကျွန်တော်တို့ဆုံးတာတော့မဟုတ်ပါဘူးတကယ်တော့ဥပုံကြီးကတော့စနေနေ့ဖြစ်ပါတယ်နားလည်ပါဒါပေမဲ့အခုဂျေဇုရောကာလမှာအခုဒီနေ့ကျွန်တော်ဆုံးနေရဲ့ဘာလို့ပေါ့ဆိုတခင်ပြရဲ့ရှင်ပြန်ထားရတော့နေရဖြစ်ပါတယ်ဟာလေလုယာအာမင်ဒီနေ့ကတခင်ပြရဲ့ရှင်ပြန်ထားရတော့နေရမှာကျွန်တော်ဘာလို့ချလဲဆိုတဲ့အခါမှာအတူတကွာတခင်ပြကိုဝတ်ပြုတယ်အတူကတခင်ပြကိုဘုရားကြားချင်ဖြာရှင်နာမှာဘုကြည့်ပါစေအဲ့ဒီနေ့ကျွန်တော်အားပေးချင်ပါဘုရားခင်ပေါ့ရှာနေတယ်အဲ့အဲ့နာစာခဲ့ဖြောင်းဘုရားခင်ပေါ့ရှာနေတယ်ပေါ့ရှာနေတယ်အဲ့ခုနကကျွန်တော်ပြောပြီးပြီ။ဒီကသူလည်းပြောဝိချင်းနဲ့တူတယ်။သူ့နောက်ဘက်တော်ထဲမှာကျွန်တော်ပြောပါတယ်။နောင်ဝိညာဉ်နဲ့တကောင်တစ္ဆာနဲ့တကောင်ပိုးပွေတဲ့သူရှာတယ်လို့ပြောပါတယ်။အတိတ်ပဲပါလို့ဒီလား။ဒီကကျွန်တော်စိတ်ဝင်စားတဲ့ကိုယ့်ကိုဖန်ဆင်းတဲ့ဖရားကိုမွေးရတဲ့သာသမီတွေကိုယ့်ဖန်ဆင်းတဲ့ဖရားခင်ကိုကိုယ့်ဝိညာဉ်နဲ့သာသမီတို့ဖရားကတက်နေတဲ့အဲ့ဒီပုဂ္ဂိုလ်ကိုရှာနေတာဖြစ်တယ်။ဟာလေလုယာ။ဒီနေ့ဒီမှာရှိတာကဒီအချင်းစီတိုင်းအဖတ်ရှာပြီးတော့တာနေဖြစ်ပါစေ။အာမင်။